其实论的双手嘛，没有在业余人拿得到，朋友也能输入啊啦。大不了，你看我这朋友。好，嘿呦。这都喜欢学这路啊，老李要变样子。教授，不教你做那十多年吧，再开一段。啊，你看路，看那路一拉开呢，路拉开呢嘛，那车的车路一拉开样哟，路不偏哪嘛啦？偏哪样子啊？没偏哪样好啦？俺们来说着，现在路里啊，都车路宽高呢。啊，都靠吧呗，俺说的，过那过岭啊，有米来开米啊，麻烦。没帮忙啊，不老搞个那错啊，没对吧？他让我没阿帮忙都觉得呢。今朝这拍嘛，老我咋觉得三不点等一下就跌倒了，见没见见你了吧？他的没也见没见啊？困了都没下过米，我夕阳比谁都，不老的把毛笔沾毛茶是吧？没对吧？哎家里嘛，夕阳照地下人家高，没也他怕呢，可以多养来了。哎，别哭了！今朝我带过来钱了，今朝得财宝嘛，你把我们家的第三席比了六百个了的，超秀不要，今朝带过来钱那边吧，得的。没带过钱那边来着，俺也现在拿他变相不？啊？大伟妹，六百了都你老家，没也算少的，但母鸡的血红石头，俺家的。哎。哎，算上有，好不要。没有啊，亏你这边没。好个吧，这里，那特别的亏有，叫那刚刚也动差了没？这里谁没表示吧？没多少天呢，比，那边没亏也少啦。俺老婆也比没死有，没想好亏，哎亏，不多嘞，好亏呢啊。呀，这里，这哪也赢钱呢？这里也比买新鲜牛，这不老跑出来嘛的？这里，这种概念没嘛？这里，没嘛有钱买东西。哎，谁用来看买东西？没嘛就大的东西。阿拉往跑步走呢，没，我背了皮带，来身上。知道吗？有钱才用，没钱了，这里。他疲惫的，他心情乐看不了，跑出来我会洗着他。刚问的，阿拉说人，阿苦为这么是啥？给，别这个，年年大大的，你给我抽回来家吧。给，没别路呀。别说，没苦了，地道里安尼给你路嘞，龙标嘛么好。哎，没了生意，再开的嘛都要的。哦，那就不要地道里安比吧了。赵忠，没也吃了干家的，得给我点钱。
ငါမင်းရဲ့ခြေတော့ကန်ချက်တွေကြော်လွားဖို့ခက်ခဲမှုတွေရှိတယ်။ဒါပေမဲ့မင်းငါ့ကိုမတိုက်ခိုက်ပဲနဲ့ငါနဲ့နေရနေထွက်သွားခွင့်ပေးမှာမဟုတ်ဘူး။ဟေးမင်းအဲ့လိုဆိုမှတိုက်ခိုက်ရအောင်။အိုက်没抓了走走没好的给录给你俺那边了没有录给来俺俩还要等一下俺们闹的时间多干了哦我不忘了ညောင်ရဲ့ထော်မင်းတို့ကြော်တော့ကြော်တော့ခွင့်ပေးလိုက်ပြီပေါ့ဟုတ်ပြီမင်းငါ့ကိုတော့လွယ်လွယ်ကူကူနဲ့ကြော်တော့ခွင့်ငါမပေးဘူးကွာအောင်ပါမင်းရဲ့ခန္ဓာကိုယ်ကကြောက်တုံးလို့မာကြောတယ်ဆိုတာငါရဲ့လက်သေးနဲ့ခြေလောက်တရားမင်းခန္ဓာကိုယ်တိုးဖောက်ဖို့မလိုဘူးဆိုတာလေငါသိဒါပေမဲ့ငါမင်းကိုကြော်လွားဖို့စူးစမ်းငါရဲ့ရှိချင်ဘူး查一查，去阿门庙。好，哎，好的。来，别走。你到了。你到了。接着没有叫中的昂巴都回来的时候
ငါတော့လွတ်ပြီးမှမဟုတ်တော့ဘူး။အမေမင်းရဲ့နောက်မှာစေတန်တဲ့ဟန်ကိုရှိနေကြတာပေါ့။မင်းကလွတ်ပြီးလေရပါ။မရဘူး။စေတန်တဲ့ဟန်ကိုကတတိခိုင်းထားတဲ့လုပ်ကိစ္စရှိလို့ဒီပွဲမှာမပါနိုင်။ဒါကြောင့်အခုပြတ်မှတ်စီစဉ်မှာငါကနောက်ဆုံးတိုက်ခတ်ရေးတယ်မှာ။ဒါဆိုရင်မင်းကမင်းရဲ့ဓာတ်နဲ့ငါ့ကိုဒီနေရာနဲ့ပွဲသိမ်းမယ်။ဟုတ်တယ်။မင်းကလက်နက်မဲ့ဖြစ်နေတော့ငါမင်းကိုမတရားမလုပ်ပါဘူး။မင်းကိုအကြောပေးတဲ့အနေနဲ့ဆယ်ကွက်တိတိငါလုံးဝပြန်မတိုက်ခတ်ဘူး။အဲ့ဒီဆယ်ခွက်အတွင်းမှာမင်းငါ့ကိုအနိုင်ယူနိုင်မယ်ဆိုရင်တော့မင်းလွတ်ပြီ။ရ။ရတယ်။ရတယ်ကွာ给爷爷谁管屁管哭啊啥比较拿别人打开的你告诉你我也别在那儿去了吧留着别人那怪不好下来下来呗我比你快好吧了这里都得给我别在那儿去了吧我告诉你这个我比你快比你快别什么比你快ကိုအားမလည်းထဲမှာပြောရတော့။အော်။ဒီကောင်ကအဲ့စင်တီတော်ရောက်သွားသေးတာ။ကိုကျော်တော်ကကိုအောင်မွားပြင်းနေမှာဆိုလက်လွတ်ပေးတာပါ။ဒါဆိုရင်အောင်ဘွားကလည်းအားမလက်လွတ်လို့ရအောင်လို့လွတ်ပေးတာနေပါ။ဟုတ်ပါတယ်တတိ။တကယ်တမ်းဆိုရင်တော့ကိုကျော်တော်လက်ထဲမှာလည်းပွဲသိမ့်ပါလေ။အေး။ငါသွားမဲ့လမ်းမှာစူးကြောက်ခလုတ်ဖြစ်နေခဲ့ပဲဆိုရင်တော့နှုတ်တဲ့တော်နှုတ်ပြီးတော့ခုတ်တဲ့တော်ခုတ်ပြရမှာပဲကွာ။တတိယတားစီးနိုင်မယ်သူရှိနိုင်မှာမဟုတ်ပါဘူးအကယ်၍ရှိနိုင်မယ်ဆိုရင်လေကျွန်တော်တို့ရဲ့ပြစ်မဲ့အစီရင်အောက်မှာရှုံးနေသွားမှာပဲဟုတ်တယ်ကွာငါတို့ရဲ့ပြစ်မဲ့အစီစဉ်နောက်ဆုံးအဆင့်ထိရောက်နိုင်တယ်လို့ပေါ်မလာတော့မှာအတော်ကြာသွားပြီပဲလေဘလို့လဲအာစီတင်ပြီးထားတဲ့ဟိုတယ်မှာတဲရတာအဆင်ပြေတယ်တဲရတာတော့အဆင်ပြေပါတယ်အဓိကငါဒီကိုလာခဲ့တာငါရပျောက်သွားရဲ့စရိုးနဲ့အွန်လိုင်းမှာရောင်းမယ်လို့ကြော်ညာထားရဲ့စရိုးနဲ့အဆင်တူးနေရောငါအပြင်မှာကြည့်ချင်လို့လာခဲ့တာဟာဒါနဲ့ငါစုံစမ်းခိုင်းထားတဲ့အကြောင်းအောင်ဘာထူးတယ်အေးငါစုံစမ်းလို့ရတာတော့အဲ့ပစ္စည်းဟာ
ဒီမျိုးမှရှိရဲ့ဥနေသူတွေဒီမှာရှိရဲ့လို့မှားကြရဲ့သူကဘယ်လိုလူမျိုးလဲဥနေသူတွေဆိုတာရှေးအောင်ပစ္စည်းတွေနဲ့ထူးဆန်းပစ္စည်းတွေကိုရှားပွေစူးစမ်းပြီးရောင်းဝယ်တဲ့လူတွေအောင်ပါဟုတ်လားငါ့ကိုသူနဲ့မိတ်ဆက်ပေးပါလားလုံးနဲ့သူကရမ်းရနေအများရဲ့ဖြစ်နိုင်ရင်နေသူနဲ့မပတ်သက်တာအကောင်းဆုံးပဲငါဂျီဟိုလာအဲ့ကိစ္စနဲ့လာတာလေသူနဲ့မပတ်သက်လို့ငါဘာလုပ်ရမှာတော့ဒီနေ့ဘာကြီးကြောက်နေရောငါဒီမျိုးမှနေတာကြာပြီငါတူကြောက်အောင်ကောင်းကောင်းတည်နေအေးစင်းနေစမှာပြဿနာရှာမှာဟာနေရတဲ့တငယ်ချင်းဖြစ်ပြီဒါလေးတော့အာမကိုရအောင်နေမကူညီရှင်လည်းနေငါဘာငါဆောင်စမ်းတော့မယ်ဟာလင်းကဟဲ့嘿嘿，看到。谁他妈老干嘞？东山干么啥？到底要不行？给，你，这老大没答应，可别鼓起老嘴，搞我要你老皮了。这是怎么了？他那心啊，不是老皮哦，这老皮哪没说对呢？我过当场吗？我过过你别家路，你啊，搞些你都开了，这是怎么了？ဒါနဲ့ညီမနာမည်ကအလင်ငါပါအခုနာမည်ရောကျောင်းနာမည်ရောင်နေပါအကိုကအကြမ်းမြင်နေပါရင်ညာရနေတာဟာဘယ်ရတာရမှာလို့ညာဒါပေမဲ့ကိစ္စရဲ့တစ်ခုတိုင်းကိုဉာဏ်နဲ့သိချာတွေးတော့တွက်ချက်လိုက်မယ်ဆိုလို့ရှိရင်အကြမ်းမြင်ရတယ်ပဲဗျဒီလိုတွက်ချက်တွေးခေါ်ရုံလောက်နဲ့ကြိုသိညာနေဆိုတာဖြစ်နိုင်မှာမလားဖြစ်ပြတဲ့မြကိစ္စအားလုံးဟာသူ့ဟာသူအကြောင်းအကျိုးဆက်နွယ်ပြီးတော့ဖြစ်လာခဲ့ကြတာကြီးပဲဗျအဲ့ဒါကိုစင်ငယ်ပြောင်းလဲဖြစ်စင်လို့ခေါ်တယ်အခုနောက်ပိုင်းမှာခွေတို့တီတို့တွေလို့ခေါ်တဲ့နိစနစ်တရားခေစားလာတယ်ဗျာအခုပြောရရင်နေငါတော့တခုမှနားမလဲတော့ဒါဆိုလို့ရှိရင် butterfly effect ဆိုတာရောသိလားသိဟာဒီလိုကွာအဲကဘာရဲ့တစ်ဖက်ချမ်းမှာလက်ပြတစ်ကောင်ကအတောင်မှာခတ်လိုက်တာနဲ့ကြံတဲ့ကဘာရဲ့တစ်ချမ်းမှာလေပွေမုန်တိုင်းတွေတိုက်ခိုက်သွားတယ်ဆိုတာလေအလီငါကတော့လေပြူတစ်ချင်းနဲ့မှပဲကြားဘူးပဲလောကကြီးကဒီတိုင်းမှဖြစ်ဖြစ်နေကြတာအဲမြန်မာယူဆနဲ့ပြောရမယ်ဆိုရင်တော့ညောင်ဦးကမ်းမပြူတာနဲ့ဆက်ပတ်နှစ်ကောနှစ်မကြီးပေါင်ချိုးတာဘာမှမဆိုင်ဘူးလို့တွေးထင်ရပါမယ်သူအချိုးချောင်းနဲ့သူတို့ဆက်ဆက်နေကြတာအကိုပြောရရင်တော့အလင်းကတစ်ခုမှနားမလဲတော့ဒါပေမဲ့အကိုရဲ့လေးလာနိုင်ခြင်းကိုတော့အလင်းကလေးစားပါရဲ့ဟုတ်ပါတယ်အနေနဲ့စားပါဦးနေမင်းကငါးစီရပြန်တော့ကားစီတန်ဖြစ်တော့မလို့ဆိုပါဟုတ်တယ်လေအဲ့နင်းချောင်းပေါ့ငါနဲ့ပါဆိုင်လို့လေငင်အောင်စိတ်တောင်လို့လို့ငါစိတ်ဆိုးဆိုးနဲ့စပိန်နေမိထွက်သွားတာလေတော်သေးရဲ့တီတီလေးလွဲသွားလို့ငင်ကစိတ်ဆိုးစရာမရှိစိတ်ဆိုးတာဟုတ်ကငါနဲ့ကိုစီနာနဲ့ပြောရလေကဲခုရောငါနဲ့တွေ့ကျင်တာဘာကိစ္စရှိ ਉਹ ငါဦးနေသူရင်စီကိုဆက်သွဲကြည့်ရောသူ့ရဲ့မန်နေဂျာမင်းထက်ဆိုလာပဲစရိုးကိစ္စဆွေးနွေးရှင်လို့တဲ့အဲ့ငါ့ကိုချိန်ထားရဲ့ဟာငင်ကနဲ့တူလိုက်ခဲ့ပေးပါလားနေရာလေးကလှုပ်လာပြန်ပြီစိတ်ရှိဒီဘူးတာပဲဆိုင်လာငါအဲ့လူနဲ့ပတ်သက်ရမှာဆိုမလိုက်ရဲဘူးတော့ဟာနေရာလေအဖေါ်လိုက်ပေးအောင်လောင်းနဲ့ဘာဖြစ်သွားမှကြာနေရပဲမဖြစ်နိုင်ဒီကိစ္စကိုလက်လျှော့ပြီးတော့အင်းစစ်စစ်မျိုးကနေပြန်ပါလားငါဒီမျိုးကိုလာတာပျော်လာတာမှမဟုတ်တာဟာပြီးတော့အဲ့စတို့ကငါ့ရဲ့ဘိုးဘွားပိုင်ပစ္စည်းလေးအဲ့စတို့ရဖို့အတွက်မရရအောင်တော့ငါစူးစမ်းရမှာပဲတကယ်လို့နင်မကူညီနိုင်ဦးဆိုရင်တော့ငါတခြားသူစီကူညီသွားတောင်းအောင်ပါနင်တကယ်ပဲဆုံးဖြတ်ပြီလားဟုတ်တယ်ဟေးအဲ့စတို့တော့လေငါကူညီရတော့မှာပေါ့ဟာနင်ပြောတဲ့မင်းထက်ဆိုတဲ့လူကိုငါသိတယ်နင်ကော်ပီစာရေးစောင့်နေနေတဲ့သူ့ကိုသူ့ကိုတော့ပြီးငါခေါ်လာခဲ့မယ်ဟုတ်ပြီလားအဆွန်လဲကျေးဇူးတင်ပါတယ်ဟာရင်သူနဲ့တွေ့ရင်ပြပြလဲတော့ပြောတော့သူကလွယ်တဲ့လူမဟုတ်ဘူးကငါ့ကိုပါဒုက္ခရောက်အောင်တော့မလုပ်နဲ့တော့အေးပါဟာအေးပါကျွန်တော်တို့ကြောက်ပါမယ်။ဒီလိုပါပြောတယ်။ဖိုက်ပါ။ဘာထူးလဲ။တထေးစုံစမ်းလိုက်ရတဲ့လိပ်ပြန်ကြီးဆိုတဲ့ခြေစားတက်ခိုက်တဲ့မှာကြောင်းစုံစမ်းလို့ရခဲ့ပါ။ဟေး။ဟုတ်လား။သူ့ခုပုံမှန်လဲကွာ။ဟိုဆက်သွယ်လို့ရမယ်ဆိုရင်အမြန်ဆက်သွယ်ကွာ
तू वो कुछ सर्वे लो म्यारो बाव तेरे तू आ लोंगे रे गाने लाऊँ रे या पीवा मासूम लोगे भाभी हाँ न म्योज़ा काउ ले रखा निज़ा माँ भाभी लो सोनू आ रहा है तू बाजाऊँ दे दुआ ले सुवारो अकुछ जेंडी बेदू माती डी जा जमती जा रही बाव बेहेली पिने से बावे महो मालूम है तू म्याता लू म्याती वा रहा चुनाव ठीक आरो अरे लिबिया नहीं सुरे गांव लिम्याता लू तीन है मेरे मामा पाव तेरी इली ते वा भी सो मारो ले पाटा नहीं पाले तू लोग भी वाले आरो अतोंचालू यहाँ या अतोंचालू में यावू सुनो ते वा ला काउंटर मावे गा ओ तेरी चुनाव में नहीं रा तेरी ने सुरु यंग जाबू कना नाले पियाजी चुनाव में यो जाऊं नहीं रो जाऊं जाला चुनाव बने चेने चुनाव ने मैं मेंढक पा उन्हें दूर है मैं नहीं जाऊं मैं लिंगा का चुनाव लिया सुरु पाजाम वही जना ओलाई मा याऊं मैं लुचिन्या हाँ जो लो जमा सदैलाई दावा प चनो तो या शियांग बिसी रहो ते गुटा मोटा है तुझे तो यहाँ नहीं रह बिसी या तो चाना इंगो माँग होते तो है ना रो तो चाम कौन है नियमा तो चाम सुरुवा अच्छा नो चमा बुमे लिंग में बिया बिया बामे चमा सीमा अपाह मुझे बिगे सुरुवा चाम शी गया तुझे चमा ऐ सुरु अम्यार तो नोटा मोटा भी तेंहाई ने मा तो नी अखू ऑनलाइन นี่ซ้ําบ่อูเหมียขะมะซุโลจินเนี่ยตะบัวจนเราชื่อมาชื่อเนี่ยสรุว่าขะมะเป็ดว่าเลยสรุโลซุโลจินน่ะล่ะอ้าโกดไอ้ตะบัวเหมียวหมอบ่าวเปียสรุซอเหมียวอ่ะปုံซันนี่ซินนี่อยู่มาชื่อเนี่ยนานๆไปดิพุทธมะล่ะเนี่ยเฮ้ยอย่างจ่อนี่มิ้นเนาะบ่ฮู้ดอกมิ้นขอละกอมมาเลยอ่ะอะรู้ตะโกละกันรู้ซั่วๆจินเนี่ยปုံซันเมยกว่าอ้าจิจองต้อมมามาเลยเปียไอ้รู้บ่บ่าวเฮ้ลิงอ่ะติชาชิ้นเปียงเลยอ่ะสิโล
ไอ้สุดว่าจะมาเสียนี่เปลี่ยวตัวจ้าวิลี่เออจะมาเลยมาไปโน่เปล่าไอ้เจ้ามึงรู้จะมากูมีทารุสียาสุดแต่ยังดันเจ็บอยู่เอาไว้ชนะปะก้องวิลี่ขมยาเปล่าเราจะโน้ตดีสิทธิ์ที่มีอะไรปะกุญแจเชื่อ สายช่างไม่ฮะฮ่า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 ฮ
တတိယဆုံးသားခိုင်းတာတဲ့စရိုးအမေမင်းလေးကြောင့်ကျွန်တော်ဆုံးသားရပါပြီ။မင်းသားမောင်အဲ့ကောင်မလေးရဲ့နာမည်ကဘာသူလဲ။ပြီးတော့ဒီစရိုးနဲ့ရောဘယ်လိုပတ်သက်နေလဲ။သူ့နာမည်ကအလင်ကားတဲ့စရိုးရဲ့မူလပိုင်ရှင်လို့ပြောတာပဲ။ဗျံတော်တို့အဖွဲ့တွေကကောင်မလေးကြီးကဒီစရိုးကိုဘယ်လိုရတာပါလဲ။အဲ့ဒါငါတို့ကမဆိုင်ပါဘူးကွာ။လောလောဆယ်စရိုးကငါစီပါဆိုတော့စရိုးရဲ့ပိုင်ရှင်ငါပဲပေါ့ကွာ။ခိုင်းနေသားမောင်ကွာ။အဲ့စရိုးကသူ့အတွက်ဘယ်လောက်အရေးကြီးနေလို့ငါစီကတော့ပြန်လို့ကြရတာ။ကျွန်တော်စုံစမ်းလို့ရတဲ့တော့အဲ့စရိုးကအဲ့ကောင်မလေးရဲ့ဘိုးဘွားမျိုးနေတခုလို့ပြောတာပဲ။ဒါမဲ့အဲ့တဲ့ထူးဆန်းတာအဲ့စရိုးကယတနာမျိုးဝင်တခုခုနဲ့ဆက်ဆက်နေရတဲ့။ယတနာမျိုးပေါ့။ဟုတ်ဒါဆိုရင်ဒီစရိုးထဲမှာယတနာမျိုးပုံရှိနေဆိုတဲ့ပေါ်လား။အဲ့ဒါတော့ကျွန်တော်လည်းမသိ။အစရေကဒီစရိုးကထူးခြားမှုတခုရှိလိမ့်မယ်လို့ငါထင်တယ်ကွာ။ပြီးတော့ဒီစရိုးကယတနာမျိုးပုံထက်ယတနာတက်တာယတနာတက်တာကိုဖွင့်တဲ့တော့တခုဖြစ်နေမှာလို့ငါထင်တယ်။ယတနာတက်တာကိုဖွင့်တဲ့တော့ဆိုရင်ဟိုအဲ့ဒီယတနာရှိတဲ့နေရာကိုပြဖို့တော့မြေပုံဟိုအဲ့ဒီယတနာမြေပုံကဘာသူရှိမှာလဲ။အေးကွာဒီကောင်မလေးကငါစီရနေရောဒီသရိုးဈေးကြီးပေးပြီးဝယ်ရဆိုတော့ဒီယတနာမြေပုံအကြောင်းကိုသူကသိထားလို့ဖြစ်နေပဲကွာ။ကဲလင်ကခုရောက်ပါခဲ့တာရှိလို့လေ။ဦးနေဒူရိန်တို့ဘက်ကငါစီမဆက်တွယ်လို့ဟာအာငါတို့အိမ်လိုက်သွားချင်းလို့မင်းငါနဲ့လိုက်ခဲ့ပေးပါလားနင်ယူနေလားမင်းကတော့လာမနှောင်းနဲ့နော်ဦးနေတူရဲ့အိမ်သွားဖို့ဆိုတာဘယ်လိုလုပ်ဖြစ်နိုင်မှာလဲနင်ကကော်ဖီဆိုင်မှာနေလို့လို့ငါထုတ်ခွာရောက်လို့မလို့နင်ကလည်းအခုတော့ဘာဒုက္ခရောက်နေလို့လဲကော်ဖီဆိုင်မှာမင်းတက်ကငါ့ကိုလက်ညှိုးငေါငေါထိုးပြီးတော့ကျင်းသွားတော့နင်မမြင်ဘူးလားနောက်တစ်ခါဆိုရင်
ไอ้กองเอาคู่ลงดมาเนี่ยแหละพาลูกเสียชีโร่เลยฮะงารู้ว่าตัวเราดูข้าไปเนี่ยมันไม่好的ตัวเราอยากไม่รู้เดินหายสิโร่งาเวจียังไม่ลีชินชินลีไปเหรอเนี่ยตัวเราจ้องพ่อแม่ไม่ดีว่าฮะพี่นายดูเนี่ยมันไม่ได้สมานเลยทีเดียวเนี่ยอยู่ไหนงาไหนไม่อยู่ไหนน้องเนาะลูกบ้าฮะเนี่ยไล่แค่ไปเสียมาไม่ไล่ผมไม่ไล่งาแต่งเงี้ยลีไปสิเลยงาไม่เตะชินเลยว่ะนี่ที่จ้องนี่ไปเปลี่ยนไม่สวยงาอยู่น่าเล่นมั้งเนี่ยถ้าเล่นไม่น่าငါမောင်းနေဆိုလဲခဏနားလိုက်အဲ့ဆိုရင်ဟိုတစ်ခါငါတို့သွားရဲ့ကော်ဖီနဲ့သွားထိုင်ရအောင်ဟုတ်ပါတယ်ကိုဒီနားမှာအနေကြီးရတယ်နော်ဘာကဒီနားမှာဒီနားမှာနေတာမဟုတ်ဘူးဗျာတခြားမျိုးอ่ะဒီမှာခဏလာနေဟုတ်လားအလင်းကလည်းတခြားမျိုးอ่ะပဲဟောအလေးကကြည့်ရတာပြင်းနေကြမှုခင်ဗျတူတယ်ဟုတ်တယ်အင်းငါလည်းအပြေးဝသနာမပေါင်းဒါနဲ့အကူကဘာလုပ်ပြီးလုပ်တာလဲလောလောဆယ်တော့ကျွန်တော်ကမေမေရရအလုပ်ဆိုလို့ဘာတစ်ခုမှချပြကြမရှိသေးဘူးကြာဒါပေမဲ့အကူညီလူတဲ့လူတွေကိုတော့တတ်နိုင်တယ်လောက်အကူညီပေးနိုင်တယ်ဝန်ဆောင်မှုမျိုးတော့လုပ်တယ်အကူအလုပ်ကလည်းတော်တော်ထူးဆန်းတယ်နော်ဘလို့အလုပ်မျိုးလဲဘလူမျိုးလဲဆိုတော့ညာအဲကိစ္စတစ်ခုခုအကူညီလိုအပ်တဲ့အခါမျိုးမှာကျွန်တော်ဘက်ကလည်းအဲ့ကိစ္စကိုအကူညီနိုင်တဲ့အလုပ်မျိုးဆိုလို့ရှိရင်ကျွန်တော်ဘက်ကအကူအညီပေးတာပေါ့ဗျာဥပမာလင်္ကာလိုအပ်နေတဲ့အကူအညီမျိုးကျွန်တော်ဘက်ကပေးနိုင်တယ်ဆိုပါတော့ဟင်အကူကလင်္ကာအကူအညီလိုနေမှာဘယ်လိုပေးရလဲကျွန်တော်ရဲ့စွမ်းဆောင်ရည်ကိုလည်းတည်ထားပြီးသားပြီးတော့အပြည့်ဝသနာမပါဘဲနဲ့ကျွန်တော်လည်းလူလူလိုက်ပြီးပြီးတော့ကော်ဖီတူတူတောက်တယ်ဆိုကြတဲ့အလင်္ကာမှာအကူအညီတစ်ခုလိုအပ်နေတယ်ဆိုတာကျွန်တော်သိတာပေါ့ဘေးရင်ဆရာသွားမေးလိုက်တာပေါ့ဟုတ်တယ်ပေါ့အကူရဲ့တွေးတော်ဆက်ဆက်နိုင်စွမ်းရောလေတကယ်ကိုအန်အောလောက်ဆရာပဲနော်ဟုတ်ပါတယ်လင်ကအခုအကူအညီတစ်ခုတောင်းဆရာရှိဖို့ကျွန်တော်ဗာပြန်ကူညီပေးရမယ拉回是不是少了吗王明啊这时候最高的时候累一场不准配口来了好嘅今天来地庙要动嘛屋内度的呀这时候我在那把人家都拉个啥了吧哦但是屋内度的呀不如变没有变成那边我有有变成那了我当妈妈好亲的变成那了今天我老婆一直现在比较တော့တဘောကြရတူကြမလို့ယူကလပ်စပဲထိုးမယ်လေကောင်းပါဗျာဒါဆိုလို့ရှိရင်နှစ်ပွဲဆော့ကြတာပေါ့မောင်ရဲ့ဧည့်သည်ဆိုတော့အဖြူကြီးပေါ့နော်
ชัดไปโอ้ตีกองน่ะกว่าบาล่ะฮะกูยงโทรจุบิรอบิช่อน่ะกองเนี่ยฉ่ําไม่ตัวดาวตอบว่าโอเคเราก็ทัดซะจ้ะ ท่านเนี่ยมองเห็นน่ะเนี่ยมองเห็นนี่เนาะอ่าฮะอ๋อสัตว์สุดเลยตัวมันเทมมาเนี่ยมองเนี่ยตะชาบาลุนี่ก็เลุเลยกว่าเออลุเลเสร็จแล้วจนเราบาลุมาไม่ใช่ดิบาอูเลุเลบาเลยย่ามล่ะสุดเดี๋ยวดีมิ้วถั่วละแกถ้าแม้จนเราตะคู่เรากันกองเนี่ยเปียอู้นี่ตูเนี่ยอ่ะจนเราเช็ดทูโพผิดขอได้เฉยมาเว้ยกองมาลิเดียวกว่าจนเราเลุละอะดิตู้ลุกก็เลยตลอดกูทุซันเนี่ยเปียพี่ออกบ่าว อ๋อตรุเนี่ยบัวบ่ายอมวยเนี่ยตะคู่ဖြစ်တယ်ဟိုရှေ့ရောင်စတိုးလေးတခုအဲ့ဒါပျောက်ဆုံးနေလို့ကျွန်တော်အကူရှာပေးဖို့အတွက်အလုပ်လာအပ်တာဟိုစိတ်ဝင်စားတယ်ဆက်ပြောဟိုဦးနေသူတွေကလည်းရှေ့ရောင်ပစ္စည်းနဲ့ပတ်သက်ပြီးတော့လေ့လာကျွမ်းကျင်တယ်လို့ကျွန်တော်ကြားတယ်ဗျဟိုဒီသတို့နဲ့ပတ်သက်ပြီးတော့လူဟတ်တာလေးရှိရင်လည်းကျွန်တော်အကူအညီပေးပါအောင်နော်ဦးကူညီနေကိစ္စဆိုရင်အကူ
င်းရှာနေရသလိုဟုတ်မဟုတ်တော့အတိအကျမသိဘူးပေါ့အချို့လူတွေကအလုပ်လုပ်တဲ့နေရာမှာအလောကြီးလောကြီးတဲ့ခါကျတော့ကျွန်တော်မကူညီနိုင်ပါနဲ့သူတို့ဘဝတွေကရှုံးနေမှုနဲ့ကြုံရတတ်တယ်ချက်ချက်မေလိုလဲမောင်တဘောတဘောဆိုတော့ဒီပဲပေါ့နော်ဟုတ်ကောင်းပါဗျာဒါဆိုလို့ရှိရင်ကျွန်တော်ပြောင်းဝင်ဖြစ်ပါအောင်ကောင်းပါဟုတ်ကျွန်တော်နောက်ဆုံးတစ်ခွက်ရှိကိုကြံပါလို့ရွှေ့လိုက်ပါနော်